ရောင်ရီကော့ဂရိတ်ဒေါ်နာတောင်ကျော်လန်ဟောင်းကြောက်ကမ်းမနဲ့အလဲဘူရဲကြောင်းနဲ့ထဲကိုဆယ်ဘင်းကတစီပြုတ်ကြပြီးရှင်မောင်းဟာညက်ပြီးတည်ဆုံးခဲ့တယ်လို့သိရပါတယ်။အစောပိုင်းဟာကော့ဂရိတ်ဘက်ကနေမြရီဘက်ကိုတက်လာတဲ့ကုန်းမပါတဲ့ရှင်ဖြစ်ပြီးအခင်းဖြစ်နေရာကိုအရောက်မှာလမ်းရဲ့ရာဘက်၆ထဲကိုထိုးကြပြီးပေတရာခန့်မှာရက်တန့်သွားပြီးရှင်မောင်းဟာညက်နေစေဖြစ်ပြီးရှင်
ပြည့်ခွနေရလောက်အထိနဲ့တဲ့အခုကားကပေတရာလောက်မှာကြောက်တုံးကြီးတလုံးခံနေလို့တက်နေတာပါလူကိုယ်တော့ဆွဲထုတ်လို့မရသေးပါဘူးကားကိုမလို့ဆွဲထုတ်ရင်ထကြသွားမှာဆိုရင်ပါတယ်ကြောက်ကအရင်နဲ့တာပါအခုတော့ကော့ဂရိတ်ကတက်လာမယ်ဂရင်းကားကိုစောင့်နေပါတယ်လို့ကိုအောင်စိုးကပြောပါတယ်ကုန်တင်ကားဟာဖေးအရက်ဒေသကဖြစ်ကြောင်းနဲ့တေဆုံးသူရေမောင်းဟာလည်းဘသူဘဝဖြစ်တယ်ဆိုတာကိုမသိရှိရသေးကြောင်း
တဲ့2018လမ်းထိုးကော်ကိုလမ်းကျောက်တောင်လမ်းတို့ဟာမိုးရွာသွန်းနာကြောင့်သွာလာရခက်ခဲပြီးတောင်ကျော်လမ်းဟောင်းကသာသွာလာဖို့ကုန်တင်ရေများစွာစောင့်ဆိုင်လျက်ရှိကြောင်းလည်းသိရပါဗျ။